မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်သမအုပ်ဆုံးဘုရားသခင်ရဲ့ခြေစွာကိုချီးမွမ်းပါれ။ဒံယေလဤအိမ်မက်ဆိုတဲ့ကောင်းစဉ်နဲ့ဒံယေလအခန်းကြီးခွန်အငယ်1ကနေ14ကိုဆင်ခြင်သွားကြပါれ။အငယ်1မှာဘဗလုန်ရှင်ဘီရင်ဘီလေရှာဆာနန်းဆန်ပထမနှစ်တွင်ဒံယေလသည်အိမ်မက်ကိုမြင်၍အိပ်ပျော်စဉ်စိတ်ထဲ၌အာယုံပြုပြီးမှမြင်မက်သောအရာတို့ကိုရေးထားသောအချက်ကကျွန်တော်တို့ဒီဒံယေလအခန်းကြီးခွန်အငယ်1ကနေ14ကိုကြည့်တဲ့အခါဒီဟာကဒံယေလအခန်းကြီး9မတိုင်ခင်မှာဒံယေလအိမ်မက်ခဲ့တဲ့အကြောင်းပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဘီလရှာဆာနန်းဆန်နဲ့ပထမနှစ်လို့ဖော်ပြထားတဲ့အတွက်ပဲဖြစ်ပါတယ်။ဘီလရှာဆာမင်းဟာဘာဘီလုန်အင်ပါယာမှာ BC 953လောက်မှာနှံတက်ခဲ့ပြီးတော့ဒံယေလကအဲ့ဒီအချိန်မှာတော့အသက်ကတော့60ကျော်80နီးပါးလောက်တော့ရှိနေပြီဖြစ်တယ်။ဒံယေလရဲ့အိမ်မက်အထဲမှာတရံချင်းမတူတဲ့တာယေလေးကောင်အကြောင်းဒါကတော့လောကကမ္ဘာမှာကမ္ဘာအင်ပါယာတွေဖြစ်တဲ့ဘာဘီလုန်အင်ပါယာ၊မီဒိုပါရှားအင်ပါယာ၊ဂရိအင်ပါယာနဲ့ရောမအင်ပါယာတို့ကိုကူစားပြုတဲ့တာယေကြီးလေးကောင်အကြောင်းဖြစ်တယ်။နောက်ဂျူရီအကြောင်းဒါကတော့အာနာတကူကိုကူစားပြုပါတယ်။နောက်ယာဇပလင်တွေနဲ့အတူအသက်ကြီးသူထိုင်နေခြင်းတရားစီရင်ဖို့ရန်အတွက်ပြင်ဆင်နေပြီးတော့မှစာဆောင်တွေကိုဖွင့်ထားတဲ့အကြောင်းဒါကတော့ဘုရားသခင်ရှိတော်မှာအလုံးဟာဗျာဒိတ်အခန်းကြီး20အငယ်17ကနေ25မှာဖော်ပြထားတဲ့အတိုင်းစာဆောင်တွေအထဲမှာရေးထားတဲ့အတိုင်းတရားစီရင်ခြင်းခံကြရမယ့်အကြောင်းဖြစ်တယ်။နောက်လူသားနဲ့တူတဲ့သူနဲ့ပျက်စီးခြင်းကိုမရောက်နိုင်တဲ့နိုင်ငံအကြောင်းတွေပဲဖြစ်တယ်။ဒါကတော့သခင်ယေရှုခရစ်တော်အနေနဲ့မိုးတိမ်ကိုစီးပြီးတော့မှပြန်ကြွလာမှာဖြစ်ခြင်းနဲ့မြေကြီးပေါ်မှာဘုရားသခင်ရဲ့နိုင်ငံတော်ကိုအနှစ်တထောင်တည်ထောင်အုပ်စိုးမှာဖြစ်တဲ့အကြောင်းလူမျိုးအလုံးကိုအုပ်စိုးပြီးတော့မှနိုင်ငံတော်ဟာဘယ်တော့မှပျက်စီးခြင်းကိုမရောက်နိုင်တဲ့အကြောင်းအနှစ်ချုပ်အကြောင်းအရာတွေပဲဖြစ်ပါတယ်အခုဒံယေလကိုအိမ်မက်ပေးပြီးတော့မှဖော်ပြခဲ့တဲ့အိမ်မက်ကဒံယေလအခန်းကြီး1အထဲမှာဘုရားသခင်ကနေဘုခန်နေဇာမင်းကိုအိမ်မက်ပေးခဲ့တဲ့အတိုင်းပုံတရမတူပေမဲ့ကမ္ဘာလောကအင်ပါယာတွေကိုကူစားပြုနေခြင်းကတော့အတူတူပဲဖြစ်ပါတယ်။ဘုရားသခင်ဗျာဒိတ်တော်ဟာလူသားတစ်ယောက်ချင်းစီတိုင်းအတွက်အရေးကြီးတယ်လို့အလေးထားကြရမယ့်အရာလည်းဖြစ်တယ်။ဘုရားသခင်ကိုယုံကြည်ကူစားတတ်တဲ့ယူဒလူမျိုးဒံယေလအတွက်လည်းအရေးကြီးတယ်လို့နေဘုခနေဇာမင်းလို့ဘုရားသခင်ကိုမသိသေးတဲ့သူတွေအနေနဲ့လည်းစစ်မှန်ပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ကိုသိလာဖို့အတွက်လည်းအရေးကြီးပါတယ်။ဆိုတော့လူတိုင်းအတွက်ဘုရားသခင်ရဲ့ဗျာဒိတ်တော်ဘုရားသခင်ရဲ့ဖော်ပြချက်တွေဟာအရေးကြီးပါတယ်တုတ်တန်အခန်းကြီး29အငယ်18မှာဆိုရင်ဗျာဒိတ်တော်မရှိဘူးဆိုရင်လူတွေဟာအကျိုးနဲ့ဖြစ်ကြမယ်လို့ဆိုထားပါတယ်တရားတော်ကိုစောင့်နေသူဟာမင်္ဂလာရှိတယ်လို့လည်းပြောထားပါတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေဒံယေလနေဘုခတ်နေဇာမင်းတို့အားဖြင့်ဘုရားသခင်ဖော်ပြပေးတဲ့အိမ်မက်ဗျာဒိတ်တွေကိုနားလည်ခြင်းအားဖြင့်ကျွန်တော်တို့ကိုယ်ခန္ဓာစိတ်ဝိညာဉ်တွေနဲ့ဆိုင်တဲ့အကျိုးကျေးဇူးတွေကိုရယူတတ်ဖို့နဲ့နှုတ်ကပတ်တော်တရားတော်ကိုနေ့စဉ်စောင့်ရှောက်ခံယူအသက်ရှင်နေကြခြင်းအပြင်အမင်္ဂလာတွေပတ်လည်ဝိုင်းနေတဲ့နေရာနဲ့အချိန်မှာမင်္ဂလာရှိတဲ့သူတွေအဖြစ်ကြားနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်ကနေ့စဉ်လမ်းပြပို့ဆောင်ကောင်းချီးပေးနေခြင်းအပြင်ငြိမ်သက်ခြင်းများအားလုံးပေါ်မှာတက်ရောက်နေပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်